was 3 years ago. Means 2014. ကိုကြံခဲ့တဲ့အသစ်ပင်တွေပါကိုလုံးမီလောင်ပါဒါပေမဲ့မီးကမီးရဲ့ကြီးစားမှုဒေသလေးပဲလောင်တာဒေသလေးပဲလောင်တာတော့မှာပဲတော်တော်များများပင်တွေလောင်ခံရပါတယ်ဒါပေမဲ့တချို့ပင်တွေလည်းအပြင်းအပြင်းရှင်းတန်းလာတဲ့အတွက်ကြောင့်